立案的，咱们呢敲三下。他在笑，对了。啊、哦。来，家长临时一样。东牛牛马，黑色古道古道，当你大把不顾了。黑色的地段孤单，一点大地嘛，黑色也，地段也孤单，那都没对了些。嗯。一到这看叫做黑色古道路，哦，那不偏多了。那不偏多嘞，都没说嘞，那不偏多呀，来不接就来。嗯。啊啦，你是老毕。Sorry, 身体不好，怎么不生产点比较没底子吧的 ？Sorry, 没有人没见那边，身体不好嘞。哎，这风呢，这寒呢，现在过呢，啥啥单都没有偏来拿。别人呢，他拿回来拿。他妈的，人家他当的呢，他妈的，人家他，人家不他他当的呢。给啥子里的古大户收入了耶？都莫问你八路那不偏多大了哦呢？里的来不过七家的，好嘞喽。没有来过七家。啊，里的，给啥子里的古大呢？这里的来哪了？里的都来不过，今年的屁股第几把的？俺老舅这边跑火车，都那边，舅这边那边跑火车，他妈给我住地下呢，住外面跑不？伢都跑溜了，这些哪来的？俺上面那可能塞的，原来那当地帮的比我们那玩意。那么巧嘛，可能是这就那边。嗯。刚才我上的土地那一万户多，当年那半片，俺那里边都没有。那不如阿婆婆妈肉呢？刚才讲，将军表妹是多钱咯？我是的后代，那么离我生了，最终个买家也搞上那边。嗯。我是的后生的，就是为了那咯。嗯。俺们后生的那个人的，那等于当年的当啥的呢？哎，后生的对嘞，木路是吧？牙膏片。然后过过几年，你也叫做干了干嘛？哎，干里有个人呐，土地了嘛，拉里有个人呐。哎，干哦，拉路五百多呢，五百。哎，五百多一把喽。牙都。牙都。哎，牙膏片对啦。哦。你那这些都没有了嘛？就，哎，都没有叫做啥子的了。这路那片又没有了。啊，干了干后生的，土地了就嘛，干了干说不多嘞，土地了也搞他嘞。地了没起来钱呢，把老大皮每年在里边没少变面了。那少变，我是老地了，老干嘛干了没得老变。现在是那几了老干嘛，路面那边变嘛没的，变还等于没有。我说我找你嘛，以前呢老大地皮那搞羽毛，我们那几年变干了干，每年他哇，我搞几铺白钱呢，我都没有。俺老子那么丢，我人家在地盘伢都多听嘞，俺老婆也叫了。今天嘛，干了个后生的土地了就话，干了个说了。等你别干那他妈那的马地干嘛呢？对不对？马地干嘛？都干他妈说，出生那时候孤独，对了不对？干那时候没人他，哎，干了的嘛，干了干都懂呢，都为了不对？没，俺这个没有么搞你的。他搞嘛，都土地啦，对了呗。土地啦，不过都有没有地是吧？地有家比地还大呢，那哈的，对了。嗯，好。对。阿里嘛，对吧？土地啦，不过都有没有地是吧？地是不是？阿拉都比较真破坏的。三年没地跑路线，三年没干，干了干也，现在都过没有呀，对了。嗯。现在都过没，那个地嘛吧，干了干都没那人。都不买，现在个利息，现在那边那啥吧，现在比如加吧，
ကာလကရဲ့ဆင်းတဲ့ကိုမယူနဲ့ဟောဗျာဒိတွေကယူရလို့ပါတယ်ပါလားဒါသူနောက်ကဗျာလူကြီးတာပေါ့မြေကုန်းကဗျာဒိတွေကလည်းမပါဘူးဗျာဗျာဒိတွေကထက်ထက်ပေါ်နေတာဥပမာသူတို့သိထားမှာအဲ့ဒါအဲ့ဗျာဒိတွေကတော့သူ့ဘာမှပါမယ်ဆိုလို့ရှင်အနာမလို့ဖြစ်တယ်ရကောက်ဗျာလေဆိုတဲ့ကိုကတန်တရားဖြစ်ဖွယ်ရှိလို့ကောက်ဗျာဒါမှမဟုတ်ဒုတိယတွေကဘာနဲ့တူတော့ဆိုတော့ကာလကဟုတ်လားဗျာ ကာလကမဲတဲ့အကြောင်းထင်းနဲ့တူတယ်အဲ့လိုဒါမျိုးဆိုပြောစင်ကချူစင်တို့ဖေးကမပြောဘူးလေဟောမှာကာလကဓမ္မရှိတမနာကတ္တတာကာလကတွေဘောဝုတ်ဆန်းကြည့်အဲအထရားနေပါလို့ပေါ့အဲ့တော့ဝုတ်ဆန်းတီကိုပဲကြည့်ကြည့်ကာနဲ့လာဆိုတော့ဝိပတ္တူတာကိုပဲကြည့်ကြည့်အဲ့ဒါရာကောပြရနော်အင်းပြင်ပြပြအဲ့ဒါနံပါတ်6မှာသူက အဲ့ပါဠိလေးကဘယ်လာတော့ဆိုပုတ်ဆောင်ပြင်ကြီးဥစ္စာမှာကာကြီးအပကတကာလကောတိဟုတ်လားဗျာကာလကဝုစန်းတိဒုတိလာကြီးဝါတဲ့အဲ့ဒီမှာပြလာဗျာအဲ့ကာကြီးဝကြရဲဟာတူကြီးအဲ့ရာဘူးဘတ်တူရာလူရာကောပြတာအဲ့နောက်တစ်ခုကြည့်ကြည့် ဘာလို့ဆာမေနခုနစသုံးမှာဓွာယေနဓွာယေနတမပစ္စည်းတပ္ပတောဓွာယံဓွာယံတမပတ္တိဓွာယံဓွာယံတမပတ္တိကိုမဟုတ်ချုပ်ဆိုပြထားတာလေအဲ့တော့ဦးဇင်းတို့ဒီကိုဘယ်လိုပြောလဲဒါဘာဘုံတို့ကြည့်လိုက်ပါဟောဓွာယံဓွာယံတမပတ္တိဒါလို့ယူနှစ်ဘုံသုံးဘုံဆက်ထားမှာတော့တမတ်တွေ့လားဗျာမှန်။ သမတ်ဆက်တယ်သမတ်ဆက်တယ်ဆိုရင်ဒါအပေါင်းမှုဖြစ်သွားတယ်သမတ်ဆိုတော့ခဏခဏပြောနေနတ်ဘုံနှစ်ဘုံကိုဆက်တာတဏိကိဗုနှစ်ဘုံကိုဆက်တယ်နတ်ဘုံဆိုကိဗုကိုပြောတာအဲနတ်ဘုံကိုဆက်တဲ့အခါကျတော့နောက်ဘုံကိုဘယ်လိုခွင့်နဲ့ပြန်ကြည့်ရောရှေ့ရထွားရံထွားရဟုတ်ထွားရင်နဲ့ထွားရင်နဲ့တွေ့လားဗျာအဲ့လိုဖွင့်တယ်တတိယလို့ပြောတာတတိယသုဒ္ဓတပ္ပိတ္တလို့ပြောတာဗျာအရှိ
ော့ရောက်အပ်တော့ကြောင့်ဟိုကမေရုံမူဝဲတယ်ဆိုတော့နှစ်ယောက်ဖြစ်နှစ်ယောက်ရှိမှမေရုံမြောက်ထားလို့ပြောတာတယောက်တည်းစေကူးနေကြံစီတယ်ဆိုလို့ရှိရင်တော့ဟိုပထမပါရာစီကမမြောက်ဘူးနော်ကာမဂုတက်ဘာညာဒီလိုပဲဖြစ်တယ်သူအဲ့လိုအဲ့တော့တမပတ္တိကိုရောက်အပ်တော့ကြောင့်သူ့တမပတ္တိဖွင့်ဖို့ကိုကြည့်ပါလားတမပစ္စည်းတပ်ပါလို့တဲ့တပ်ပါတပ်ပါဆိုတာဘာဟုတ်တော့ကံဟောအတ္တိပစ္စည်းကံဟောလို့ပြောတွေ့လားဗျာဒီနေ့ကတော့ဆုံးပြောတော့ကိပ္ပစီရင်လဲလဲတွင်ဆိုချင်းကိပ္ပစီဆိုတာအတ္တိအောက်ကလိုင်းတာတပ်ပအောက်ကလိုင်းတာဘာလို့ဒီကိုတပ်ပနဲ့ဖွင့်တာရောတပ်ပဆိုတော့ကိစ္စပစ္စည်းဘဝကံမိတုတပ်ပနေရဟောကံနဲ့ကိုဖွင့်တာဘို့ထဲတဲ့မပြောနဲ့လို့ပြောနေနော်ဟောရေးရရတာတကယ်ရအကံဝင်ပြောတာဗျအဲ့ဒါလည်းဒီအောင်မှာအဲ့တပ်ပကိုဆိုတာဘဝကံမိတုတပ်ပနေရတပ်ပနေရနဲ့ဖွင့်နေဆိုရင်ဘောကံလုံးရပါတော့ကံကံအဲတပ်ပဆိုတာအပေါ်ရေးတာကမ္မတာရဏနောက်ကတမပတ္တိတပုတ်ထဲကိုကမ္မတာရဏဝဆနထပြုရမယ်လို့အဲ့လိုတော့ပြရတာဒါဆိုတိပစ္စည်းရဘယ်နဲ့မှတက်တော့ကံနဲ့မှာကံနဲ့မှာတက်တယ်တပ်ပကြည့်ပြီးပြောရတာနော်ဟုတ်တိပစ္စည်းအနေဆိုတော့အဲ့ဒါဘာတောင်းနနာတော့ပစ္စည်းရတာဒုတိယပစ္စည်းရတာအဲ့လိုမျိုးလေးမြင်လိုက်ဖောင်းတိုင်းဆိုတော့ဒီလိုလေးတန်းကွဲရတာဗျပစ္စည်းနဲ့ဆိုမှတော့ပစ္စည်းရတာပေါ့သို့တော်လည်းပဲကိပ္ပုတ်ဆိုလို့ရှိရင်အများရင်ပြောတာဟောဖေရကိပ္ပုတ်ဆိုရင်ဓာတ်နောင်ပစ္စည်းတမတော့ကိပ္ပုတ်ကြီးလေဟုတ်ပစ္စည်းရပဲဖြစ်နေမှာမလို့ဒုတိယအများရင်ထဲလို့ဟုတ်လားဖေရကိပ္ပုတ်ဆိုအများရင်ဒုတိယထဲအသတိဖေရဒါလည်းအတန်းပြလို့ရှိရင်မပေးလို့ပြောတာပေးတယ်ဆိုဒီအသာလေးနေနေမှာဟုတ်ဒီလိုဖြစ်လဲပြတာပဲဆိုပြောတော့နောက်ကကံဟောဖြစ်နေပြီတွေ့လားဟုတ်ကံဟောဝက်ကြတတိယဒါမှရှိဖို့ကိုထွားရင်နဲ့ထွားရင်နဲ့တွေ့လားဖေရတတိယဖွင့်တာဟုတ်သူမဖွင့်တော့ဘောကိုသိရမှာပါဆိုနောက်ဘုကကံမှုဖြစ်တဲ့နေပြန်တဲ့အကောင်တတိယအဘုကကံမှုဖြစ်နေတာတတ္တိယ။ဟောဓွားရင်နဲ့ဓွားရင်နဲ့တမပစ္စည်းတပ်ပါတော့တွေ့လားဗျာ။အဲ့လိုဓွားရင်ဓွားရနဲ့တမပတ္တိအဲ့နှစ်ပုဒ်ကမဆက်မီပါ။တမပတ္တိကိုတမပစ္စည်းတပ်ပါလို့ကာမတာရဏအရင်ဆိုရတယ်တွေ့လားဗျာ။တပုဒ်ထဲအရင်ဆိုရတယ်။အမတိပစ္စည်းကိုတပုဒ်ထဲဆိုတာတိပစ္စည်းကာမတာရဏမှာတက်တယ်လို့သိစေချင်လို့။အဲ့ဒီလိုဆိုလို့ရင်ကနောက်ကတမပတ္တိလေးကတန်ရှိအာရှိရှိတော့ပဒတဲ့
ပဋ္ဌာဓာတုဘာလို့ပြောတာတော့ပဋ္ဌာဓာတုဘာလို့မပြောတာတော့ပစ္စည်းဆိုမှတော့ဇာကွဲနဲ့ဖြင့်ဇာကွဲကတောင်းဝင်းမှုဘွဲနဲ့သွားပြီးတော့ထဲအောင်ရေးကြီးလိုက်တဲ့အခါမှာတောင်းဝင်းမှုထဆင်လို့ဓာထွေးတွေ့တာဗျာဟုတ်ဓာထွေးဖြစ်နေတဲ့ပစ္စည်းကတွေ့တာဗျာဟုတ်အဲ့တော့တတိယအခါကြီးအဲ့ဒါကြောင့်မလဲအဲ့ကောင်ပဋ္ဌာဓာတုပြောတာတချို့နေရာမှာပဋ္ဌာဓာတုရှိတယ်ဒီနေရာမှာပစ္စည်းလို့ဖွင့်လို့ပဋ္ဌာဓာတ်အဲ့လိုမြင်သွားတာဗျာအဲ့တော့တမာပစ္စည်းတပ်ပတောလို့တောလို့ဆိုလို့ဆိုတဲ့ခါကြတော့မှတမာပစ္စည်းတပ်ပါတိတမာပတ္တိဒီလိုဆိုရမှာနော်ဟုတ်ဟုတ်အဲ့လို easy နဲ့မဆိုပြဘူးလား easy နဲ့မဆိုပြလို့ရဝိဇ္ဇုဆိုပြတော့ဝိဇ္ဇုပြတာတွေ့လားဗျာကာမတဏ္ဍဝိဇ္ဇုပြတာကိုယ့်အကိုတမာပစ္စည်းတပ်ပါလို့ဆိုမှာနော်တောလို့တောတောလို့ဝိဇ္ဇုဆိုပြတော့ဝိဇ္ဇုပြတာအဲ့ဒါဆိုကြကွာလို့ပြတခါလဲတော့မလုပ်တော့အဲ့ကြတော့တို့ပြောင်းသွားလို့ရှိရင်ဖွင့်တယ်လို့သိလိုက်တော့ဟုတ်လို့နောက်ဘုကကာမတာဒနာဖြစ်လို့လေရှိရတတိယဖြစ်တာကောင်းဝက်ကြတတိယပုံသေးကြီးဖြစ်ရဟိုဒီဘက်လာတော့အဲ့ဒါဆိုလို့ရှိရင်ဒါဆိုဖြစ်လို့ရတမပတမပစ္စည်းတပ်ပတ်တို့ဟူသောပတ်ဖြင့်တမတနာတို့ဘတ်ဖြင့်ဘိုင်းနာထိုင်းတော့ကွင်းပြီးဖြေခဲ့ဗျအဲ့တော့အရေးတွေမကြောင်းကျင်ဘူးအဲ့ဒါကြီးပြောတာဗျအဲ့ဒါမှန်မှန်လည်းဘယ်သူမှမသိဘူးအစိပ်ဘုအစိပ်ဘုဝိဇ္ဇုပါနဲ့အစိပ်ဘုကိုစဖို့တာတို့အဲ့လိုမမပစ္စည်းတပတ်တော်ဟူသောဘက်ဖြင့်မမပစ္စည်းတပတ်တော်ဟူသောဘက်ဖြင့်မမပတ္တိ၌မမပတ္တိ၌သံစီအာစီရှိသောသံစီအာစီရှိသောပဋ္ဌာဒတိပစ္စည်းပဋ္ဌာဒတိပစ္စည်းသဘောနေပြရေးတော့နော်အာတိဘုတ်တွင်ဘာပြောထားတော့တန်းပြီးတော့ဓာတ်ပစ္စည်းခွဲပါထားလားဗျာ။ဒါလည်းမခက်ပါဘူး။မခွဲနိုင်တော့မခွဲနိုင်ဘူး။လွယ်လောက်ရင်တော့ခွဲလိုက်။လွယ်တယ်ဆိုတာရှိမှတက်အပြတ်ထားတယ်မှာပစ္စည်းပါဆိုမှတော့စာခွဲဆိုတော့တတိယခရာ။တောင်းဝန်ထားစင်လို့ဓာတ်တွေတတိယခရာကဓာတ်တွေ။တန်းရှိတန်းရှိအာရှိရှိဆိုဗဒ္ဒတ်။ဟောအဲ့ကျတော့ဗဒ္ဒတ်ဆိုတော့တိဘုံနေနော်။တိပစ္စည်း။ဟိုတင်းရောမှာတိရဲ့။တန်ရှိအရှိသောဗရဒ္ဒတိပစ္စည်းတိဟုတိစီပါသည်တိရဒ္ဒတိပစ္စည်းဟုတိစီပါသည်ဘုန်းနာနာမတ္တတိရဒ္ဒတိရဒ္ဒတိပစ္စည်းတံဝန္နနာကိတ်ဘုံကြီးလေဟုတ်လားဗျာတပ်ပါကြီးနဲ့ပြမှာတော့တဘုံတည်းဆိုတဲ့နေကိတ်ဘုံပါတယ်ဆိုတဲ့တဘုံမြင်ကိတ်ဘုံနှစ်ဘုံမြင်သမတ်ဘုံအဲကိတ်ဘုံမှာနောက်ကအခရာအပူပါလာရင်ဘလိုအခရာမျိုးတော့အနှက်ပေးလို့မရတဲ့ဟာဟုတ်လားဗျာအနှက်လည်းမပေါ်တဲ့ဟာကြီးပါလာအဲ့ဒါတရေဘုံကိတ်ဘုံဆိုလို့ချင်း၄ချက်ပုံတည်းအရင်ဖော်မယ်နော်တကယ်လို့အဲ့ဒီဓာတ်ကိုနှစ်ပုတ်သုံးပုတ်အချက်ပုတ်နောက်ပုတ်ဓာတ်အနေနဲ့နောက်ပုတ်အချက်နှစ်ပုတ်သုံးပုတ်ဖွင့်လိုက်လို့ဓာတ်နှစ်ပါဖော်မှာလားဗျာဓမ္မမပါဘူးသူတမပစ္စည်းတပ်ပါတော့တမပစ္စည်းသူကိုဖွင့်တာမဟုတ်လားဗျာသူဓာတ်ပြောင်းတာမှမရှိတော့ဓာတ်ပြောင်းနေဥပမာအဖြစ်ဗုဒ္ဓောကိုဇာနာတော်ဒီဗုဒ္ဓောဆိုဘုဒ္ဓဓာတ်နဲ့မဖွင့်ဇာနာဆိုတော့ပြောင်းသွားကြွလာဗျာအဲ့ဒါဆိုရင်ဒုတိယဓာတ်ထုတ်ထပါပါတော့ကြွလာဗျာဓာတ်မပါဘူးအဲ့လိုမရဘူးအဲ့ဒုတိယဓာတ်ထုတ်ထမပါနဲ့တပြိုင်နက်ကျန်တဲ့၄ချက်ပုံသေးအမှသူကဟိုရီမဖော်တာဟုတ်တချို့လူကဖော်တယ်ဖော်တာလည်းဖော်တဲ့ပုံစံနဲ့တွေ့ရင်ကွဲပြူလို့ပဲရတယ်။တချို့လည်းအဖြေမှန်နေကိုကိုယ်စိတ်ကိုယ်နဲ့ကိုငါလဲဒါလေးဖြေတဲ့နေပါကြီးကွာဆိုကောက်ဖြေတာပဲရတယ်။တော်တော်ကြီးအများကြီးအဲ့လိုလေ။နွေးစနစ်မရဘူး။ကိတ်ဖို့ဆိုရင်၄ချက်ပုံသေး။အမှသူကဘာ၂ချက်လောက်ပဲရှိ။တန်ရှိအရှိဆိုတော့ဗရဒ္ဒတိပစ္စည်းတိဟုတိစေပါသည်။တန်ရှိအရှိဗရဒ္ဒတိပစ္စည်းတိစေပါသည်။ဒုတိယဓာတုဗရဒ္ဒဒုတိယပစ္စည်းဗရဒ္ဒတဝန္နနာ။ဒုတိယပစ္စည်းဗရဒ္ဒတဝန္နနာ။ဓာတ်စီတန်းခွဲတော့တွေ့တာပဲရ။အဲ့ဒါတန်းခွဲတယ်မြင်တာနဲ့နောက်မှအဲ့ဒါဆိုသူဝိဇ္ဇုဆိုမယ်တမာပိတမာပတ္တိကိုတမာပတ္တိကိုအောက်မှာကြည့်လိုက်တမာပစ္စည်းတပ်ပါတိဟိုကတပ်ပါတောလို့ခွန်းတာနော်တောနဲ့ဝိဇ္ဇုဆိုတာတခါမှမရှိပါဘူးတောတရာဆိုရင်ဝိဇ္ဇုပြတယ်လို့မှတ်ပါဆိုပြတာမို့ဆိုရင်တော့တပ်ပါမှာပဲဆိုမှာလားဗျာတမာပစ္စည်းတပ်ပါတိတမာပတ္တိဟုတမာပစ္စည်းတပ်ပါတိတမာပတ္တိကိုကာမတရဏဝဆန္ဒတာပြုဝမြူသိစေပါသည်တမာတရဏဝဆန္ဒတာပြုသိစေပါသည်ဒီသာနတ်ထသောနနာဒီသာနတ်သောနနာဘုံရှိတော်ကြွလာခဲ့ဟုတ်လေးခုမြောက်ဖို့မလဲလေးခုမြောက်ကဓာတ်နဲ့ပစ္စည်းမှာဘ ᱹ ရုအနဲ့တော်ဒီပစ္စည်းအနဲ့ဒီပစ္စည်းရဲ့အနဲ့ကံဟောလေဟုတ်ဓာတ်နဲ့မပါဘူးလေဗျာဟုတ်အဲ့လိုမရဲသေးဘူးသင်ဒါလေးရောက်သင်လက်ကျက်နေမှာသမားပဲဘုရားကမလိုရဲတော့မှသူပြောလို့သဘောနားလည်ဒါလေးကအကောင်မြန်တန်းသိရအဲ့လိုဟိုတူပြီးသားယူဆိုရတယ်အဲ့လိုတောင်ဖြစ်နေမှာဥစ္စာဥစ္စာမှာစာမကြောက်မှာဗျာအဲ့ကြောင့်အပေါ်ကြည့်သူရသူရတာပြောမြန်နေဖြစ်နေလို့တမာပတ္တိနဲ့အတိပစ္စည်းသည်တမာပတ္တိနဲ့ပစ္စည်းသည်ကံနဲ့တဲ့ကံမသာရဏအနဲ့နဲ့တသရိယုသိစေပါသည်တမာသာရဏနဲ့တသရိယုသိစေပါသည်
ကိပစီကံနဲ့လို့ပြောအောင်ကာမတာဒနာအနေနားလည်လားဗျအဲ့လိုအဲ့လိုတိကျပြရအဲ့လိုလေးနဲ့ပြရကိနပတ်တဲ့တာဒနာထောက်ချောက်တဲ့ကံအနေလို့ငရန်နှောင်းကပြဆိုလို့ပြရအောင်ကာမတာဒနာအနေနားလည်လို့ဘာလို့ဆိုကိပစီကတာဒနာမတက်လို့တာဒနေဇေဝပစ္စယောတဲ့ဒါကြမ်းနေမှာ ကမ္မတာဒနာအနေနဲ့သတ္တရုတိစေပါတိကမ္မတာဒနာအနေနဲ့သတ္တရုတိစေပါတိဒုတိယပစ္စယထသောနနာဒုတိယပစ္စယထယူရှိရနေရေးထားတယ်တွေ့လားဗျာအမှအဲ့လိုမဟုတ်ဝိဇ္ဇုဆိုလိုက်မှတမပစ္စည်းတတ်ပါလို့ဝိဇ္ဇုဆိုကြည့်လိုက်တော့မှတတ်ပါနဲ့ဖွင့်ခြင်းကြောင့်ကမ္မတာဒနာအနေနဲ့တော့အနေကနှောင်းမပေါ်လာတာတွေ့လားဗျာဝိဇ္ဇုဆိုကြည့်လိုက်တာအဲ့ဒါမှမအနေတရားပေါ်လာတာအဲ့ကြမ်းမှဒုတိယပစ္စ
အဲ့ဒါမဟိုကနဲ့တူတူပဲဖြစ်နေတာပါတော့ဝါကြဦးနဲ့တူတူဖုံနေဖြစ်နေဟုတ်လားဗျာဝါကြဦးနဲ့မှသူကပစ္စည်းနဲ့ကိုဖော်ပြီးမှဝိဇုံနောက်ဆုံးဖော်တယ်အဲ့လိုလည်းမှတ်ထားပါဗောသူတို့တွေအစံတန်းတည်ရှင်လို့ရှင်ဒါနောက်တစ်ခါသွားမယ်အစိတ်ပုတ်ပြီးသွားပြီနော်တမပတ်တိကိုပြီးသွားတော့ရှေ့ပုတ်နဲ့ပေါင်းတော့မယ်ဗျာသွားရင်နာသွားရင်နာတမပစ္စည်းတပ်ပတ်တော့ဟူတော့ပတ်ဖြင့်ဆုံးတော့တမပစ္စည်းတပ်ပတ်တော့ဟူတော့ပတ်ဖြင့်တွေ့လားဗျာအခုကဘာလဲတော့ဘာဖြစ်တွေ့လားအခုမှလာမှာတွေ့လားဗျာအမရေးရဗျာဓွားရင်နဲ့ဓွားရင်နဲ့တမပစ္စည်းတပ်ပတ်တော့အခုမှအိုက်ကောင်ရေးရမှာဓွားရင်နဲ့ဓွားရင်နဲ့တမပစ္စည်းတပ်ပတ်တော့အဲ့ဒီမှာဒီတမဆိုတော့နှစ်ပုတ်ဆက်ထားတာနှစ်ပုတ်လုံးကိတ်ပုတ်ဖြစ်နေတယ်အေးဘုံမှန်တယ်မဝိဇုဆိုးနိုင်တယ်ဒါမှမဟုတ်ထက္ကရာဆရာကတခါလေးရလို့ရှိရင်ရှေ့ဘုတ်ကိုဆိုးပြတယ်တခါကျရင်နောက်ဘုတ်ကိုဆိုးပြတယ်တခါကျရင်နှစ်ပုံလုံးဆိုးပြတယ်ဒီနေရာမှာအဲ့ဒီကိတ်ဘုံမှာတမပစ္စည်းတက်ပါဆိုတော့တမပတ္တိဆိုတော့နောက်ဘုတ်ကိုပဲဆိုးပြတယ်တွေ့လားဗျာဟုတ်ရှေ့ဘုတ်ကိုမဆိုးပြဘူးအဲ့တော့မဆိုးပြတာလိုက်ဖို့မနေနဲ့နောက်ဘုတ်ကိုပဲဆိုးပြမှုနောက်ဘုတ်ကိုအရှင်ဖော်ပြီးတွေ့လားဗျာဟုတ်အဲ့တော့တမပစ္စည်းတက်ပါတော့ဟူတော့ပတ်ဖြစ်ဆိုတော့ဝိဇုတော့မှန်တယ်အပေါင်းပတ်မဟုတ်သေးဘူးအစိတ်ပတ်တွေ့လားဗျာအခုမှဓွားရင်နာဓွားရင်နာတမပစ္စည်းတပ်ပါတော့လားအပေါင်းလားအပေါင်းဓွားရင်ဓွားရင်နာတမပတိနဲ့ပေါင်းတော့မှလေတော့ပေါ့လားဒါဆိုဟိုတမပစ္စည်းတပ်ပါတော့ဟူတော့ပတ်ဖြစ်ကအစိတ်တောင်းနနာပတ်ဗားရဲတော့စိတ်တောင်းနနာပတ်တိကျသိချင်းဟူတော့ရဲ့နောက်ကတမပစ္စည်းတပ်ပါတော့ရဲ့နောက်ကအစိတ်တောင်းနနာသူတို့တက်ကိုထပ်ပြီးတိကျချင်းတကယ်လို့ဖြစ်ရရှိတယ်အဲတော့ဓွားရင်နာဓွားရင်နာဖြတ်ပလိုက်နော်ဆိုတော့ကွင်းထားထွားရင်တော့ထွားရင်တော့ဟုတ်လားဗျာမလို့မရဘူးအဲ့လိုမလို့လို့မရဘူးအစိတ်ပါဆိုနောက်ဘုတ်တဘုတ်တဖော်မလားရှေ့ဘုတ်တဘုတ်တဖော်မလားအစိတ်ပဲရှိသေးတယ်ဗျာအစိတ်ဖော်တော့အပေါင်းနှစ်ခုနဲ့မရေးတော့ထွားရင်နာထွားရင်နာရေတမပစ္စည်းတပ်ပါနှစ်ခုလုံးပေါင်းထားတဲ့ပုံစံနဲ့မရေးတော့တွေ့လားဗျာဓမ္မမအပေါင်းတောင်းနနာဟောတတိတမတောင်းနနာကုမလာမှာတွေ့လားဗျာဒါမြင်ထွားရင်နာထွားရင်နာတမပစ္စည်းတပ်ပါတော့ဆိုတဲ့ဟာဘာဖြစ်သွားတော့အပေါင်းတောင်းနနာပတ်ဖြစ်ဘာဖြစ်သွားတော့တောင်းနနာပတ်ဖြစ်ဟုတ်လားဗျာအဲ့ဒါပေါင်းတောင်းနနာသမဘုတ်ကိုပေါ်တိုင်းပေါ်တိုင်းအစိတ်နဲ့အပေါင်းရှိတယ်။ဆိုးကြောက်လည်းပဲတော့အဲ့ပုတ်ကိုတော့ကိတ်ဘူးကြောင့်မဆိုးပြတော့ဘူး။အဲ့ဒါဆိုအစိတ်အပေါင်းခွဲစရာမလိုဘူးဟုတ်လားဗျာ။ဒါကတော့နောက်ဘုတ်ကိုသမပစ္စည်းလိုပြောင်းထားတော့ပေါ်ရတော့မှာ။အပေါင်းတောင်းနနာ။တော့ဖြင့်ဟိုအထူးရေးပုံနေ။တာမန်ရေးပုံနေရတော့ဖြင့်ပတ်ဖြင့်ဒါပဲနော်။ဒီနေရာမှာအစိတ်အပေါင်းကွဲနေသည့်အတွက်အစိတ်တောင်းနနာပတ်ဖြင့်အပေါင်းတောင်းနနာပတ်ဖြင့်တွေ့လားဗျာ။တော်ကြတော့အဲ့လိုမျိုးကြွလာတဲ့ခါကျတော့မှအဲ့လိုရေးမောက်ပေးနေတဲ့လူနဲ့တွေ့တဲ့အခါကျတော့ပြတ်တော့တက်မစိုးလို့ဆရာတန်းစီးပန်းမြဲတဲ့အတန်းလို့အစင်းတော့တရားတန်းနေလူမျိုးသူဘယ်ကြောင်းမှတင်းနေဒါပဲတူနေတာမဟုတ်ဘူးပောက်ကြရလေးရေးတာတော့အကုန်နားနေတာမှသူတို့ဘလို့တွေရေးတတ်တယ်ဆိုတော့ဒါဥစဉ်တော့ဒါအဖြစ်ဆုံးတစ်ခုလို့ဖတ်ပြတာပဲကမြန်မာနိုင်ငံမှာထွတ်သမျှဓမ္မစီးရတန်းနဲ့ဆရာစောက်တယ်ဆိုအများကြီးရှိတယ်ဥစဉ်တော့ဝေကြောင်းဝန်တော်ရှိတာမဟုတ်ဘူးအကုန်လုံးဖတ်ပြီးတော့မှဒီကပြောရတာတော့မဖတ်ရင်တော့မဖတ်ဖတ်ရင်လည်းအဲ့လိုဖတ်တာပဲကဒီရလေးချင်းကြည့်ပြီးတော့ပြောနေမှာမဟုတ်ဘူး။ဟောဒီလိုနေရာမှာဘယ်လိုရေးတတ်တယ်ဆိုတာအတွေ့အကြုံအများကြီးရှိတဲ့အတိုင်းနေ။ဒီလိုဒီတနေ့ကုန်လုံးတော့မပေါ့ဘူးဗျာ။အဲဒီကအကုန်ပေါက်နေတာလေ။အဲ့ဒါနေပြောပြတာ။အဲတော့အပေါင်းလာမယ်နော်။အခုမှလာမှာ။ဟိုကဓွားရင်နာဓွားရင်နာမထည့်နေဖြစ်ပြရတာအစိတ်။ဓွားရင်နာဓွားရင်နာတမပစ္စည်းတပတ်တော်ဟုတမပစ္စည်းတပတ်တော်ဟုသော။အပေါင်းတောင်းနနာပတ်ဖြင့်ဘာနဲ့ဘာနဲ့ပေါင်းပြတော့မှာဆိုတော့ဓွားရံဓွားရံနဲ့တမပတ္တိကိုပေါင်းပြတော့မှာလားဗျာပေါင်းပုံပေါင်းနေရနောက်ဘုတ်ကိုကမ္မတာရဏဆိုတဲ့အတွက်ကံဟောဝဲကြတတိယတွေ့လားဗျာ
ดวายนาดวายนาตริยะด้วยล่ะดวายันดวายะตมะปัตติหูโตดวายันตมะปัตติหูโตตองนิตัพพะปุคคโคตองนิตัพพะปุคคโคตองนิตัพพะปุคคโคดวายินาดวายินาตมะปัตติดวายินาดวายินาตมะปัตติดวายันดวายะตมะปัตติตมะปัตติหูตริยะตุระตะปะริตมะวะสันนะทาปิยะมิยุติสีบาติ เอาล่ะเปียเออตมะวุสันนะถะตัวบ่ได้มะเนาะตมะตาลิงกะถะตมะตาลิงกะถะโหออกมาตุยยะตมะอภิธานะถะตมะตาลิงกะบะทะถะเลยด้วยล่ะเปียอ่าบาลีจังนี่โตมะตาลิงกะถะตมะตาลิงกะถะทุกกะถะถาบ่อะแล้วมันผิดมันนี่บาบะสิเปียลิงกะถะอารมณ์ปองโยเลยต้องผิดต่อแล้วล่ะเปีย อ่าบิโลอกกูเปียวผู้อ้อซ้องนี่มาตู้น่องมาบ่ดวายันอยู่ตัวชื่อปุ๊กนายเด้นิกขิอากุญผิดกูติเสียบาดีเด้ดังนั้นตู้ปาลีเด้มาดวายินาดวายินาสรเอาอะไรเว้ยสิเด้ปู่ยูโซดวายันดวายาอยู่เยดาเราอะมาเต้ๆติเนี่ยอปูลาเปียวท่าดาเด้ฮล่ะเปียอ่าอปูเปียวท่าดาตู้ปาลีหลุมเนี่ยเดลิบ่อปูนี่ชอกแท้เด้อปูชอกตัวอากุญนี่ชอกลาเด้อันนี้อักขระนี่กูเปลี่ยนกูได้ปอลุนนี่อนัตติตัวมาจอกโต ยุทธเดชสุดาตัวเป็นที่ตะมิวไปชอบๆเปียงน่ะบ่เนเน่บ่ไม่สิเลยก็ก้างเลยตัวนี้ก็หมูเด้อว้าเลยบ่ปี้รู้ยาก้าจี้เปียงให้ดอกตัวน้ําเลยบ่อะหลุမျိုးนี่ไอ้ตาไม่สนอะยาอาจี้เด้อမျိုးอเมริกาบ่สหายุทธเดชอะหลุโหมาเตี่ยวหลุเว้ยอะตาเตี่ยวมาซ้าดึกขาจ้ะรออะนี่บะกามากะนี่ออกกะอะหนิดดิเปีย อันนี้อันนู้นอันนี้ที่บ้านกงวาเลจินเนี่ยตะไว้เนี่ยอกงกะละนาเนี่ยทุกวันไม่จองคุยเยอะตัวเลยจัดเลยฮ่าโพสต์ได้ไม่ชนะบ่งกว่าอะหลอกจีเวงอ่ะคุยมาเว้ยลูกเรียกจีรู้เมนูเราไม่กองโพสต์ซาดีรู้เมนูบ่งได้ดีได้โหดแท้มาด่าแท้ป่าดาเว้ยเด้แกโหดแท้มาไอ้ออกกะบะกำมันกัดนี่ล่ะบ่าบ่ารู้เลยอกงอกงด้วยล่ะซาเนี่ยจะไปปี้ดาเว้ยกว่าอะหลอกจีเนี่ยอ่าไอ้หลูโห กับอีสุนตาอากาศเนี่ยจะมีอะไรเปล่าตลอดเลยมิสิระอะไรตีมาอย่างเจ้าท่าบ่สถานีเนี่ยสกัดอะไรต้องพูดมีอะไรพูดดูเรื่องที่ตีตัวมาอย่างเจ้าท่าอะไรไอ้ท่านมิสิระอาจีน่ะบ่รู้ซาต้องสุดเลยดูเรื่องยาตัวมาตาเจ้าท่าตีงานสุดเลยตั้งตีตัวมาตาเจ้าท่าอะไรกันเนี่ยอุ้งนู้ที่ว่าเด็กพี่ที่ก็ต้องมุ่งเดินเนี่ยส่วนนี้ไม่ใช่เดินยาท่าแต่เราไม่ตีกันไม่ยาวไอ้ลูกมิสิระอาจีเด็กกันเนี่ยเชื่อว่ามีอะไรสุดเลยจริง การปริโยธานีของการอะไรส่งนายส่วนฮารีไอพี่ก็มีเหมือนกันกูว่าดังเลยเส้นนี้มีอะไรบาดรู้มาติดรู้ไม่ยาวไอ้ดูมีว่ามิสิระอะไรบ้ามาไอ้ดังนี่เปียไม่บาดเลยชอบเที่ยวดูเที่ยวอะไรเปียตุลุปารีดูมีจริงอยู่ละเนี่ยส่วนเปียหมดผู้เนี่ยส่วนเปียที่วันนี้ตุลุเลือดเสียเปียตีเอาตัวตั้งมีอยู่แล้วเนี่ยตุลุตีได้ตระยีเนี่ยมันห้าวสุดเลยเปียได้เปียสิเดียวกว่าตุลุตระยีเรามันติดอยู่กว่าเนี่ยกระด้างเราไม่กลัวกว่าเนี่ยลาลุไม่สู้ลุ ไอ้ลูกมีอะไรมูเสือเราอยู่สุดโลกเช่นเจ้าสาวเดียวตาห้องไหนนะเดี๋ยวน่าจีจีชามาชาเว้ยไอ้น้องคิดถึงเขามาหรอดีคิดถึงเขามาหรอชามาชาเว้ยเปียจะเนี่ยเสือเราโหเลยสัวปอกยาดีเดียวชอบโหเลยตัวเราหมดตัวสัตว์สิทธิ์ยี่ห้องไหนนะแต่เราโหเลยแต่เราโหเลยปกูดออกมาไอ้เราจะโน้มมือว่าอันโต๊ะก็สุดเลยก่อนนี้เพื่อสุดโลกเช่นกระด้างนี้เราไม่กลัวเป็นเนี่ยก็มาบันทึกเอาไว้ยาเดี๋ยวบ้านเนี่ยเราทำเปียแต่ว่าวันนี้มันกระด้างสีมันไ
别人家里来炒面，俺那没有的。都炒的疙瘩干，都炒啥面吧？我说了，这里多漂亮，干这里啥都里要多炒的。俺那这啥地方嘛，没啥，没两面。啊。把大人看他们穿那有，把三那把路。俺就没他，哎，没人抓呀抓呀喏。啊。不比着抓呀抓呀是罗嘛？都是人不过来对两面，不人拉了对了。嗯。拉拉，我那干嘛？你这里有点拉。啊，你这里有点。有点嘛？怎么样？把我这对了呗。把羊多些不耐。你给拉的有的是吧的。你给拉的有的是吧的。哎，对皮筋。都是地方皮的，但屁股屁股呢皮筋都行，屁股棉的一溜天，一屁股啥啥嘛不对了呗。啊，够爷爷的容易。这个棉的你也别爷爷呗。棉的棉的，俺老棉的没要。哎，老谢啊，个一溜天都行，我这个脑壳一屁股棒的，喏。
Siya tiru yiru shen noga apshiku pyo. No? Agong tihu tisi bati biro yiru la pya. Alu li pi. Ai bong ya wala. Tadiya dura dabri to musanada no? Alu li. Lalu doa. Alu noke ma pora hao to. Siya. Aku nak kemana mana pora, jadi nampak ada mesir juga, mui mana mesir, mui mana papi abik aku mesir itu, aku aku kemana pora itu, aku siapa canggih dekong, tapi nama lo. Tua ya, tama tua ina, tama bisu tiba dua hudo, abang tahu nana apa sih? Tua ya, tama badi hudo tahu ni tiba bui. Alu jilai deh kan, jauh dua ini alu tadi ini jilat dah tadi ya dua dua beri tama jiwe deh tu lah dia. Tadi ya dua beri tama lo nama biar no. Tadi ya dua dua beri tama bawi apa sih ko tizi badi. Oh siapa tadi ya lepola itu lah dia. Alu tama nama dia ni pola mulu. Tama dah lingga beradaun nana. Baiklah. Tama dah lingga beradaun lah dia. Alam sih udah dikira mah pola lah dia tu jauh biar. Pola gomis lo uzun udah aroma, alau, baru ane ni macam bi bane alu li, taman nama li ni bi, taman dah lingga pera, no? Taman dah lingga pera ni lu si lu sih, taman dah lingga pera ni lu deh ni siapa, taman bi po, tak guna macam la la ni, terus tak bisa ku lagi aroma piya, huda, asyik ni ada mui macam aku, suri ni bau tak biolu macam aku. Ujung la juga orang lalu. Tapi teman dia, hukum dia, hukum teman hari dia gugur tu, tak siapa lah orang teman dia ngapa ramah. Sehari hari ada sahni, teman hari seru ada sah. Udah nak teman hari dia gugur, teman nama dia pergi pergi ni, mana ada lagi. Enak tahun ni, sekarang masih macam ni dah. Masih ulu, macam ulu orang juga begini lah. Enak teman dia ngapa ramah, ulu yang dua baru orang tu, sekarang saya mula dua tu pergi cari lagi lah. Teman dia ngapa ramah dia. Tapi nama dia ni pergi bah tahun ni lalu. Tama dah lingga pada, apa jiwa lah. Tadi ada orang tama bawa ipi gosro homa. Dua ina tama badi lo. Wujud wasanada suami lo mabiau dulu lah biar. Wujud pihok kira no. Tapi aji lelaji. Wujud masuk lagi dulu lah biar. Nama lelaji pilai, ada baru. Tama dah lingga pada, punak kira mabola lah. Mui mabisiu. Lagang tadi ya, tapi tuda tama. Lagang tadi ya, tuda tabure tama bawi. Tuda teh uteh apa ya? Mereka kata beri mahu jauh tu je lo. Tuda teh apa? Tama dia macam orang. Tanah yang lo jadi apa dia tu? Mereka jadi. Tama pun nama bibi itu betul kan? Mereka dia yang bide. Oh, jangsi apa tu? Ibu elu ni. Yang mana kata tama macam orang tu lah tiga orang apa ya? Aku tu pun belum jadi lah. Cai dia uli lagi. Tiup macam orang tama macam itu. Cina ada ada. Nuta acuan apa pun lo. Biji melu yang. Cai dia biru cai dia tua. Tiup macam orang tama macam itu lo. Tama baru kulo lo. Alu jenya ada, akhirnya ya biar. Aku alu ni mak wayu, tama ga jenya ni mesti lah. Kalau le jenya ni dah jenya ni lah biar na biarkan dia berdoa terus lah biar. Tadu baga kita dah kadu dah dana, bahama piya ti si bahdi bahnyan itu berulur porom nombah lah biar. Alah dia usenu siapa mesti lah. Tama jenya mana mabar nama orang usenu pawa lah. Kita dah bahnyan sura usenu tama jenya mana mabau dulu lah biar. Tama samui mana tunggu dia ni lah, samui mana tunggu dia tu dia. Usenu tama jenya mana mabau. Nah, bahaya bahaya cerita orang zat luar lah dia. Eh, lama ada sahaja. Eh, tadi ya solusinya dia kena jual. Kang Hua jadi tadi ya, mansuah kada Hua luar dia. Amam dia tadi ya, tuda tuda beri tama bumi. Kada ane ko Hua di fikir di siapa di luar dia. Bahaya doh. Kada ane. Tadi ya lupa nala. Kada ane ko di siapa nala. Kada ane ko di siapa. Tua luar dia. Naga kan musuhnya siapa tadi ya? Tercada awalnya kada lah. Awalnya kada. Tahu, tadi ya tuda tadi semua. Kada ane ko hold di sini nara jual apa ya? Tahu tak lah? Pianu mah pianu jual apa no? Kerana ini mahu no apa ya? Kalau betul ni le miji miji na apa yang surah baharom tu? Kerana ini ada yang ada jual lah guru. Apa yang surah? Pianari kerana udah dana ane lupa ya le. Kuda ini ane lo apa yang beri ulama apa yang jual lah? Koromah mula mubah bi. Pemu hu, apa sih, jola? Apa sih solusinya? Bayunari kerana, wujud dana ane, bah mewuneh lo, mewuneh tu biaya dah lah, biaya. Do mewuneh ni biaya do bah mewuneh lo, tu biaya dah bo. Wujud dana, bah wujud dana solo,
Tonya dikarana wudhi dana mawu kongdo do wu wiba duwa tonya dikarana tuzuro tonya dikarana dula kudina dadi ya koro mo patama dula wiba di kue bia duba ro tayina dikarana wudhi dana ane nare labia kue bia biya rebia to dure bia semi malone kwasi do bia semia teji bia semi malone neisa do neisa apiene ke apia semi la apia zuro bia dikarana wudhi dana ane pia dobi no arahu Rode se ari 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 Kema tonge bi tonge turu tonge deng te ame wiju me subia di bene taman na me tada di kosu era dura bea taman na me di taman na me di tada kau bila ye era tamata lingga tama uno tamata lingga bera tau na na dura bea ai jama tua ai tamata bole tamata lingga bera pi tau ino ai bera ye lego pi osama o suru ma haka da ane ne dura ka da ane suru tamata lingga bera ta du pi la dura tamata lingga Betata to look at Adula Bia. Tamada Lingata Madono. Sona, Tamabu Milibila and Tamada Linga Bra. Hola Bia. I get Edamaga Panego Biararo, Kahuaja, Tadia, Mansua Kadabi, Dula Bia. Kada and Nedu Biara, Amama Kada and the Hotel Diziba Diz, Tamada Linga, Betata, Riabla. Pico Dizzy and Oga, Tamada Linga Bretta. Tamada Linga Brani, Tamada Linga Bretta, became Aluquera. Siubia. Tamia udun di mantai di poni mana poara. Saudi de jola i sebelum caca mi caca poara ora ada ni. Hari apa lah? Hari yang dua. Dan ni dia dua. Tuhi tuhi tama badi tuanya tuanya tama badi utari ya tapi tama pesanan tapi juga mesti si badi dia. Ada yang ramu poara ni tuan show poara. Dui dui huma dui na dui na tu, ego na pun malu, ego boleh halal dia. Kau nong sok dui biro lapor ni lo. Ada hubaga song dui ala dui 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 be, huwa dui dui sok dui biro dui dui lalu dia. Mui mana muda halal dia. Mui na dui na dui na. Ajaran mama tama gusuro meno. Aje tama dah denga berhan, tama dah denga berhatah utus aji. Wuju wuju lono masuk biar dulu lah dia. Pertama desa ga, tama nama ni ni polai de. Dui ya desa ga, ane ga le, kuasana ra ane mukhe ne. Sibu guji biro da kata ane kana ane dulu poma. Apa yang kedua tu kana ane tu kana ane guh hodu tu siapa dilama dulu lah biar. Dia tu bawa lah. Wah metu na abi do metu na abi do metu na metu ma abi do kendi di solusian. Ada solusian ni ada. Apa ada ane guh hodu tu siapa dilama dulu lah biar. Wujud mau no. Wujud ane guh biro mau no. Sibu wibal di guji biro ane dulu poma dulu lah biar. Alu poma yang tamada dengan berada dulu biro ada dulu lah. Dulu lah biar. Tegai humaga, pihoge de tamada lingga berada adu mahu berada leba, me acha leba. Nekulung tuai pora, tamada lingga berada adu buaya ada sulura. Aja mulu tuwa sadari tu aria mbahu, sadari tesani tamahdani sedu tesan. Oh ada acha dua lah piah. Tu nama dia dekaja lah tamahari dihu le dua lah piah. Ada tamah pula piah le. Adu nekulung tuai pora piah rumah tamada lingga berada buaya dua lah. Tuh adu tamada lingga berada apa miu kuah. Padaman nama itu nama biram itu, sekarang mah bedok kami pun orang nama siulur lah biar, aja mah tahun orang mah diuji kira, ada mungkin pun si, aku kira ada ubi orang ada, kalau aku rumah tamat kami masih, aku tamat kami bima, nama ni bima itu tamat ada lingga bra, betul lah, nak kah si lelaki baju suram mau no, tadi ada sahun awal dah kadah mulu, kadah ane, betul lah biar, kadah si nama cera awal dah, bahagia darung suram aku ayuh biar jira dia, awal dah kadah si dia biar, awal dah kadah si dia biar. Lagana honda kata si deh biar, ay udah no huma barat anal dera honda kata si deh anal dria honda kata si deh tu lah, mian kata deh, bakri kata si deh, wiri kata si deh, kata deh tu lah biar, lagana honda kata ame cakul malah kata deh, bah kata ame mesti amai je, ayam cakul bau semua biar, udah no di mana samu di mana teh honda biar dah nak, siapa di bosan ni, dah nama jila lah, bosan mesti jila, mesti jalan udah hari ni. Kain dua biar ni biar pi jalan ni pi lara ni seni pi lara mulu dia le dah lupa biar seni lemah jauh.
อุระกะระอะนะโกหอตะริยุติเสบาติอะมาตะลิงกะปะระทะตะวนะนะกุมะวิจุโสมะเนาะวิจุโสมะวิสานะทะเนอะมาตะลิงกะทะဖြစ်လာမှာတွေ့လာဗျာ။ဟုတ်။ဒါကြောင့်တွေ့ရတမပတ္တိကိုဝိညာဉ်တမပတ္တိကိုတွေ့ရင်တော့တွေ့ရင်တမပတ္တိဝိညာဉ်တမပတ္တိ တတိယတုတ်တံတပ္ပတိသမဝဇ္ဇနာထာပြုအမြုသိစေပါသည်အဘိဓါနတ္ထသမာတလင်္ကထသောင်းနနာသမာတလင်္ကပရထရှေ့မှာဖော်တာဖြစ်တော့ဒီမှာသမာတလင်္ကထကိုဟောလာဗျာဟုတ်ပါဘူးလားသူတို့ကြောင့်ဒီနေရာမှာကျတော့သူကဒီမှာသမာတလင်္ကပရထဆိုဒီနေရာမှာသူကလာလွဲတယ်သမာတလင်္ကပရထရှေ့နားမှာထည့်ရမှာဟောလာဗျာဒီမှာကျတော့ သူတို့ဖော်တဲ့အတိုင်းဖော်မယ်ဆိုလို့ရှိရင်တမသလင်္ကပရထရှေ့မှာရေးခဲ့ပြီမို့လို့ဒီအောက်မှာတမအဘိဓါနာထနဲ့တမသလင်္ကထပဲထည့်မယ်သဘောပေါက်လားဗျာသူတို့ဖော်တဲ့အတိုင်းဖော်ရင်နော်အဘိဓါနာထနဲ့ဘာပဲရှိသွားတော့တမသလင်္ကထပဲရှိတော့တယ်တမသလင်္ကပရထကသူကရှေ့မှာရေးသွားပြီမို့လို့ဟုတ်လားဗျာအဲ့လိုမဟုတ်ဘဲနဲ့ရှေ့ရဖော်နေမှာပါပဲနဲ့တခါတည်းဒွါယိနာဒွါယိနာတမပစ္စည်းတပ္ပတောဟုသော
bom asu dalu sih. Dwida nata, tamada lingga dha, tamada lingga berada, ya belum ya. Alu dua no, alu mau mana tuh tamada lingga berada, ay berada ane lu. Tadah aku kuala yusu sih. Tamam itu tadah bilai, no. Ay tanya siapa wibali di jibiro, kada ane kane lu bilai, tuh lah ya. Alah suami tuh tamada lingga berada nih, tamada lingga berada sih mampir tuh lah ya. Alah tiket poni, alu tuh mesti lu melayu di sini ada. Emas sudah mesti sih mampir.刚好我家。 ไปแล้วเนี่ยอ๋อตีมาดาสะกาลในสานในจาเลยมามีน้องไปทางสัตยาศิโรศิเดเนเลยแต่ที่อ่ะด้วยเมียเมแต่อย่างด้วยเมียเราด้วยเสียยีดาตีมาดาสะโกมาบะวัจจะกันเพลยเอง การเพียรเลยเนี่ยอันนี้เยอะเราไอ้ตัวพวกเธอเนี่ยกู้กูไปยีราละไอ้ตัวพวกเธอเนี่ยตอนที่พี่ก็โกงน้องยีราป้ามันน้องเราสมมติสิโรดีออกมาแบบพี่ไปด่าไปแล้วนี่ด่าไปโอ้ทำไมจีบไปแล้วด้วยนะทำไมพี่ศิลปะด้วยพี่ศิลปะละการหัวยีละอ๋อด้วยละเบียไม่ใช่แกด้วยนะด้วยนะตอนมาพี่ศิลปะด้วยพี่ศิลปะละการหัวยีละอ๋อด้วยละเบียไม่ใช่แกด้วยนะด้วยนะตอนที่ยีราด้วยละเบียตีมาด่าด้วยละเบียตอนที่อะไรพี่เด็ดตีลูกกระด้างเนี่ยเลยพี่ด้วย
아예 따다바 아니야 따다바 아니야 후도 까마다르나 เน่หน่ายตัตตะบะอเนียรู้ด้วยล่ะอุซินุบาตาเราตีได้มะเนาะกามตาระนะอเนหน่ายกุมารบาวะกัมมิตุตะบาวะกัมมิตุตะบานีอ่ะไอ้นะตุป้องยิบะเนาะอ่าตากังฮ้อเลยสิอยู่ล่ะเปียป้องยิบะล่ะกิสัจจุตะเกยอะเตตันเตมิบิอะไรอยู่ไอ้ตรงนู้นแม่กันอ่าเซยโนมาเนียดีอ่ะมะแท้เปียวบาเนี่ยเปียมะสิได้มะเปียวบาเนี่ยหละเปียตีบาเลยอะไรไอ้กองโนกิสิเสียได้เรามาปูตีบาดีเลยเปียอ๋ออะดูชอกว่ะตะชั่วปีรู้ละละอ๋อรู้ กูรู้บ่ยี่ย่าวบ่ยาอะนั่นกังฮ้อบ่จะยี่ย่าละเปียเลี้ยงเปียวนั่นเนาะพี่รู้ล่ะเปียอ่ะมาแท้ได้เปียวมินเนี่ยไอ้ตรงนั้นตรงมาด้วยล่ะเปียตัตตะบะอนิยะหูโตพี่ล่ะกัมมะตาระณะอะเน่ณะพี่ล่ะเปียอ่าแต่ตัว
PC Balayan PC Balayan Kama Dana Dhamuru Kan Ho Bobi Halabia Kan Ho Waja Mi E Tazrushin, I be seen by and barrow. Gadaho, Orodia, Gadaho, Bahiba, the Sanamiao, Hantabania, Gadaho, Rulabia. Don't be at Ida. Hagadaho, Lagahola, and Sangaina, Dinaido. I be seen by and barrow. Gadaho. Chella Lagon be seen by the yen. I balamba, yea, my bank got out down with her. Sanya men at the end, my กระดาษหัวจะผิดไปนะเนาะซีเซียนไม่รู้แล้วล่ะเปียป้ายกันหัวสุมาป้ายกระดาษหัวล่ะเปียมาป้าเนี่ยมาโรกระดาษหัววะจะมีอีโหรู้ไปไม่รู้เนาะสิได้ไม่สิกระดาษหัววะจะมีอีคืนจีแล้วก็ได้ไม่สิหรอกกระดาษหัวจะมีอีกูว่ากันหัวจะเต็มมาเปียกองตัวกองหัวจะยืนนี่หรอล่ะเปียสิล่ะ ทูกันโฮบุทูกันโฮบุดีเออกระดาษหัวกริยากันโฮกริยาจะอยู่มั้งล่ะไอ้กันโฮบุกูเป็นกันโฮกริยาหรือเปล่าล่ะเปียทูกันโฮบุดีดีล่ะเออการะกะอาการะกะกริยาต้องมาโดนเท่ามันเนาะเท่าเลยโดนไอ้กองกริยาเรียบร้อยให้โดนตายอี อยู่ละเปียนี่ๆโดดตาอีซาดีอยู่ละเปียทูกันโฮบุดีอยู่ละเปียกริยาเพียอยู่อังกริยาเพียอยู่กริยาเพียอยู่กริยาส่วนกระดากันกริยาหลุจากูละมะล่ะอ้ายกริยาบิละบะทูโรกังโฮวะจาซูอ้ายกริยาอะปุคันมาบะทูโรอุมาเพียฮะโดตะอะอีวะอะตะคันยาอีอยู่ละเปียอะตะคันดาบะทูโรกันอยู่ละเปีย กระดากันดูนี่อูล่ะเวจารันกระดากันกริยาอะเมียนชีได้ล่ะเปียอ่ะดิมันบ่าวอูเลยมาปายฉางแก่ดากว่าอูแท้ด้วยล่ะเปียบ่าวสุโลอะดูต้อมจองนึงเนี่ยเปียตัวดูตีหลอกอยู่ดูบ่แท้ดอกล่ะเปียกระเหมี่ยมมันขอดาบ่ตราต้องต้องตีหลอกอยู่ดูบ่แท้ดอกกว่าอูแท้โพธิ์ตระนังกิสามีอ๋อตีหลอกดูบ่แท้ดอกล่ะมีสัวจะอุดมะปริโกจีบอ่ะหันแท้ด้วยล่ะเปียอ่าโพธิ์ตระนังกิสามีโอปาถะตีตากระดาษแท้มั้ยอะหันตัวบ่ล่ะบ่าวสุนั้นอะดูบ
ตุ๊กแท้ๆมาแท้อ่ะหมอกูกริยาไปงาน่ะแท้อ่ะเมด้วยล่ะเปียดูลีได้ตัวบ่จองเปียอะเราจะอุตส่าห์มาดิตาจานน่ะตาจานน่ะมาดิสายาเราจะจานลงไม่อยากหลูดิเราอยู่ตรีไปอ่ะมันก็60งามมาอยู่ล่ะเออไงละจีหลูลีเซนเอานะหมอกูอะจองตรีบิโยน่ะเปียโหเราได้จาแล้วตัวบ่มาเลยหูมันไม่ย่อบ่าวสมันเปียวรอบ่มาหมูดาลีน่ะมาย่อต้มมาย่อดิเพลลงโทกันฮอบุดิกริยาเพียยิบิล่ะเปีย กระดากันลูยากระเดียวปิ้วกระดาบดูโรกระดาบปิ้วขานะบดูโรอะดูกระดากันลูนี่กระดากันลูยาพี่ล่ะเปียกระดากูกระดากูพี่ล่ะเปีย ตีหุอันนี้ปีโตปุ๊กอ่ะเดี๋ยวกูเนี่ยกระดาษสัวปาร์โรตีรู้เนี่ยปีละตีหุอันนี้ปีโตปุ๊กอย่างว่าล่ะว่าตีมาต่อสุดเลยล่ะพี่อ่ะตัดที่ยาวุ้ยเป้ฮันดูรู้ตัวกระหม่อมอะไรเดี๋ยวมีตัวบาบิบันยี่ห้อมันว่าตัดที่อันนี้ยี่ห้อว่าอะไรรู้ล่ะตัวเทียนยาวุ้ยเป้ ตัดยาวิบากเพียงยี่ยาอีนี่ล่ะตัดยาวิบากเพียงยี่ยาอียังค่ะยังค่ะแต่เด็กคนนี้ยี่ตัวขาดยามาด้วยมามุดดูอุจามาบีเนี่ยยังค่ะสัตย์วิบากเพียงยี่ยาอี
Tatagrada Bahina, the Bumi are Sati Lavia, Tatagrada Mafia di Bahina Bayagum Dulavia. Sati Vibapia Yanga Sati Vibapia Mila Yida E. Yanga Zumara Abaga Adone, Sagaparu to come do. Hadi Aparu to come do, Aramuli. Aramudura, Masun in the Gibara, Tasas Ralavia. Tasadu Yedano. ตฎิยะเนี่ยยีเสร็จแล้วอภิยะถั่วลาไปอ้าวอะนี่กันหัวกริยาบายินไอ้ตูเนี่ยกัดต้วยบุกก็ตฎิยะไปเจียไม่ถั่วลาไปอ่ะตมะจารอุหลุลายเนาะอ้าวว่าจะกูเนี่ยวุจุไปดิบิฮะล่ะเปียว่าจะวุจุกันหัวจะสุราวุจุวุจุไปดิบิฮะว่าจะสุราวุจุว่าจะเอาเลยสุกันหัวจะสุอุเซนตะมุถิเนี่ยมันอึลุหมอกกูกันหัวบุบาได้วุจุถั่วลาไปอ่ะตฎิยะไอ้เนี่ยยีเสร็จแล้วถั่วลาไปอ่ะสัตว์อยู่บ่มีเจียอีนี่ล่ะ ทูจ่องทูจ่องกันฮ้อปုတ်ปาละเย็นตะเต้กวนจ่อผ่านมั้ยตัตติยะวะเพียงเยียอีเนี่ยจ่อผ่านเลยหรอครับเนี่ยทูจ่องกันฮ้อปုတ်ปาละเย็นวิจุอมี ၌ บาลีบ่มั้ยเนาะ ตัตติยะวิบัติเนี่ยยีราซะတော့ตัตติยะလို့ပါမယ်လေตัตติยะวิบัติเนี่ยยีมาတော့ตัตติยะပါမယ်วิจุอมีไนตัตติยาอมีပါยะมีก้าวว่าจ๋าเลยมาตัตติยะเนี่ยยีราโอ้ဦးဇနောรูปะตริมาจ๋าတော့อรุติมะเตนเปยูรูปะตริมาจ๋าတော့เทวะเทวะตัตตินาตุกะอนุภูยะเตโรปันฑิตินาโกโดอภิอภิภูโดโหรหละเปีย ปัญญาปันฑิตินาปัญญาရှိသည်ကောတော့အမျက်ကိုနဲ့တွေ့လာဗျာတလူလေးလာတာတတိယအမိပါရမိဘာသမမိတ္တမမသိလို့ပြောတော့တောက်တွေ့တာလေတတိယဝိပတ်ခြေတော့နော်တတိယနဲ့ရေးတာမလို့တတိယအမိပါရမိပုံတန်းရေးတာကံဟောတွေ့တာတပြိုင်နဲ့သို့တော်ပြန်နှထဲမှာဦးတော်မယ်သို့တော်ပြီလာဗျာကံဟောချစ်ထုတ် ตัตติยะတော့မှန်ပြီအဲ့ကံဟောကရှေ့မှာရေးမှာလားတမဘုဒ္ဓနှုတ်မှာလားရှေ့ဘုံနှုတ်လေရှေ့မှာရေးမှာလားနောက်မှာရေးမှာပြဿနာရှိတယ်ပြောလာဗျာတော့ကံဟောရှေ့ထုတ်တတ်ဘုဒ္ဓတကယ်လို့အဲ့ဒီကံဟောပုဂ္ဂိုလ်ရှေ့ကနေရေးတဲ့ဆိုရင်တော့တတ္တိယတော့မှန်တယ်ဘဟုပ္ပီရေးတယ်ပြောလာဗျာဘာဘဟုပ္ပီရေးတော့တတ္တိယဘဟုပ္ပီရေးရပါလားကံဟောရှေ့ထုတ်တတ်ဘုဒ္ဓပြီလားရှေ့တော့အောက်ကနေ
Toda dabure. Noto. Tadia toda dabure. Sima ye ye. Tadia bobi. Sima ye ye. Noma ye ye. Tadia toda dabure. Udulu di ma yi hare bobo ji bo. Ai. Dwayina dwayina. Tama bisi daba dozoro. Tama bisi sule. Tama bisi daba sule. Adi gang ho yu bema yero. Noma li. Sida mana kure li bia. Dwayina dwayina. Si bo li. Tama bisi daba doa no bo li. Bema yero. Noma yero. Noma yero bare ro. ตะดิยะตระตะปะเรตะมาวะสนะตะปิยะไม่ติสิบาติด้วยล่ะเบี้ยคงดีกันโหชื่อโตตะบะโหนอกโตตะดิยะตุระตะปะเรเนี่ยอัญญีกันโหโตตะดิยะสอติอยู่ไอ้บงดิชื่อมาละน้องมาละทัดเส้นน่ะเนาะเนี่ยอัญญีอะไรเจ้านี่มันไม่ตื่นไปรู้ดิชื่อนี้ไม่ชอบตื่นไปน่ะเลยเจ้าโนเนี่ยนั้นเนี่ยบ่มาได้เนี่ยมาละอุเพเนี่ยโนแล้วชื่อเนี่ยน่ะตั้งติยะเบี้ยอาจารย์ตูพ้อมนี่เราน่ะกั่วกูติยะอาจารย์อยู่ เนี่ยอันนี้บีล่ะอ๋อกันโหปุฏฐิกันโหปุฏฐิปริญญาแตกขันโธวิบัติอัญญะบุรุษต้องชาเสียไม่รู้หรอกชื่อมันเนี่ยตั้งติดว่าล่ะปริญญาแตกขันโธปริญญาแตกขันโธบีล่ะ Sado. Tama pau kedu.
Prinya dama tali wale dama. Tala bawa gami duda la. Bawa gami duda la gang hola. Kanda kando ye noma la kando ye shima la. Kando ye shima. Kando ye shido bino. Erazu bare do. Tadi ya le ba me. Hubi la tuda dabi la koya me halabia. Tama buke do pila. Shinai ba. ชินะบาชินะเนียชินะยีอ่ะหละเปียชินะท่าจัตุเปียวบ่ชินะบาเอกันโหสิโตบาเรโตตะบ่โหเอตัตติยาบ่ฮู้บิหิตะมะอะอิญญะบ่มาตุตัตติยาจีเดตะบะตะเนียเปียวบะบิอะเปียอีบ่ตะมะมาน้อบ่มาวิบัติจีเด จันเนตมัตติมาชิบุมาวิบัติจีเดไอ้บหุบิตมัตติมาอัญญะบุมาวิบัติจีเดหละเปียจีองจีนี้เลยบะนาจีรงชาตองโพตองเนาะมาวิบัติจีดาโอชิยะตั้วบ่แม่นไม่หยาวตัตติยาบหุบิหิตมัตติผู้อมีเปอะลุอมีเปได้หยังอะกูคิดพอว่าตมาตะลิงกะพระตองนะหละเปียอมีเปตัตติยาบหุบิเนาะตัตติยาบหุบิรู้ติมาတော့ อะนี่ตัตติยาก็บุพพิตมะหมดโลอัญญะบุพพมาเจียมาเนาะอ้าวเวปริญญาตาขันธาเอเตนาหออีเตนาดิตุล่ะเปียยัตตรีลงไม่ได้หรอกตุล่ะเปียอ้าวแล้วตัตติยาบุพพิตมะตัวสามมวยมาบุพพิตมะคนมือได้มายี้ได้เมฆงลงมัดท้าบาเปียยัตตรีเนี่ยสู่ว่าม้าลงแล้วดาวก็ยี้ไม่ได้ตุล่ะเปียอ้าวกังวะจาตัตติยาเนาะตมะหุอมีเปสู่ยินแล้วอะใต้สู่เอเตนาโลสู่ตุล่ะเปียยัตตรีเนี่ยตั้วไม่สู่เนี่ยอ่ําไม่อยากดงว่าอ่ําไม่อยากดูอะหลอยี้เมฆงตั
ကဲရွေးတန်ဟောပုတ်တိဘဝိနာဓဝိနာတမပစ္စည်းတပ်ပတော်ဆိုတော့တပ်ပလီတထားတဲ့ကံဟောဘုကနောက်ရောက်နေပြီလားဗျာကဲရွေးကံဟောပုတ်တိပြီလားနောက်၌ပါနောက်၌ပါနောက်၌ရှိရမို့ဗျာကျသူတို့ရေးရတယ်နောက်၌ပါနောက်မှရှိတော်ဝတ်သိသိကျင်တာ ແນ່ນໍາແຕດບໍ່ລູນໍາແຕມເນາະຕະດິຍາໂຕລະດະນາຕະດິຍາໂຕບົງໃນເນາະກາຮົງເວຈາຕະດິຍາຕະດິຍາຕົກດະຕະບຸເດຕະລູເປັນບໍ່ມາໂຕດໍາບາຫູປາແລລູວ່າປາແລພະປາແລລູວ່າປາເດຢູ່ກໍໂຕດະຕະບຸເດມາຕີເລລູພີລູກໍວ່າໂຕດະມາແທງກໍວ່າຈານາພັດຕໍ່ລະພະຕົວໂຕປາມາປາມາຈောက်ນັ້ນຕະແກອພີມານິຫມົກຫູສະເນແລ້ມາຈາຫູຕະແກປຽດທີ່ປຽດກະດີຕັດລະກົງນາແລອັນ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  ใส่တော့မကောင်းဘူးယူလေးအောင်မနေလို့ခဲ့လူကကြမ်းနေထားပြုနေရတယ်အမှားတွေအဲ့လိုမဟုတ်ဘူးတတိယသုဒ္ဓတပ္ပရိသမတ်ခုအမိပေးအဲ့လိုတတ်လို့မရဘူးဗျာစစ်စစ်ပေါက်ပေါက်တာလားလို့အမိပေးအားရမလားဟုတ်ပါဘူးကဲဒါဖြင့်ဒီမှာလက်တွေ့လေးရေးမယ်ဓွားရေနာဓွားရေနာ ဘောတတိယဖော်ပြတာမဖော်ပြတော့တတိယလူသိရမလို့လားဗျာဓွားရည်နာဓွားရည်နာတမပစ္စည်းတပ်တ်တော့ဒွိဒီဆိုတော့ချောက်ရည်တာတမပစ္စည်းတပ်တ်တော့တပ်ပါအောက်ကလိုင်းတာတပ်ပါလာကံဟောလားကံဟောဓွားရည်နာရှိရလားနောက်ကလားနောက်ကနောက်ကနေတာလေးဗျာဓွားရည်နာဓွားရည်နာနောက်ကနေရလို့လားတမပစ္စည်းတပ်တ်တို့ရည်လား တမပစ္စည်းတပ်ဘာတို့ရလားတမပစ္စည်းတပ်အောက်ကနေရေးမယ်အဲကံဘုတ်နောက်နေဒါလက်တွေ့ရတွေ့လားဗျာဒါနောက်နေတဲ့ရှင်းနေလို့ဆိုတော့ပရိညာတက်ခံတော့နော်ကံဘုတ်နောက်နေကံဘုတ်နောက်နေရွေ့အဲ့ဒါလေးကြည့်လိုက်တာတမပတ္တိသူကပစ္စည်းတို့သူကတပ်မလို့ဖွင့်လို့တပ်မလို့မဖွင့်လဲပဲတအားတို့တိလို့ဆိုတာတအားတိနဲ့တူတူပဲနားလေလားဗျာအဲ့လိုလည်းသိရအောင်နော် တပ္ပစီယကံဟောများတယ်ဆိုရင်တပ္ပစီလည်းကံဟောပဲအဲ့လိုပြောတာနော်ဗုဒ္ဓတပ္ပစီဗုဒ္ဓတိပ္ပစီတူတူပဲနားလေလားဗျာကံဘုံနောက်နေ၍ကဲအဘာသမတ်တော်တတိယတတိယသမတ်တို့လားဗျာအဲဥစဉ်တော့တပ္ပနဲ့ဖွင့်မှာကံဟောလို့သေးတာတပ္ပနဲ့မဖွင့်လဲတတိယတူတူပဲနားလေလားဗျာအဲတမအနှစ်ပြေးလိုက်ပါလားအာနှစ်နှစ်ယောက်နှစ်ယောက်တော့သူတို့ဒီရောက်အပ်တော့ဆိုတွေ့လားဗျာ
那俺路没得，俺那不买了。他们俺那点样都加入不了了。必须要俺那啥，我打到那我们将军组，俺那路买了。嗯，那要到那要到都罗地，要都地要二多是不是？哎，二多六那边，干活喏，干部弄的，把他们都。哎，到底呀？都他，他不来，他们他到底送哪边了？ Tadi ya tuh udah dapet tema mibe. Out yang jauh ini me, kan ho wajah tadi ya so nama ya loh. Kan ho wajah tadi ya, manswa, kadari, eh tadi ya balik lo, kada, manswa kadari. Semoga masa Allah beri dia. Kadau tamanya betul kan masih banyak dulu jadi. Huda kada, auda kada. Nenek Allah gaya me. Nenek Allah gaya me. Soalnya tu mungkin tu. Lakana huda kada apa lami. Ini nama huda kada, auda kada tu pilih. Mami ya huna lah biar. Ayo lakana huda kada ni tu tu pilih lah. Kau wajah tadi ya masa kada kada di, no? Kada apa lain dah? Bah kada tu cara. Auda kada. Bah kada tu? Huda suci lah ide. Ada juga di madu ada juga biar, belum madu rumput juga lah ada. Dua ina tadi ya, no? Nabi lo, tama bisi tabahati, tama bisi tabahala pertama lah. Kedua lah, atau awal dah juga biar. Kedua lagi, awal dah kedua dah biasa lah. Samu jero macam lo, tenyo jalan suru macam lo, samu hilang buku suru kau macam jalo, cakap jalan lo le, awal dah kedua, ne. Oh, tapi tadi yang lupa nak yang bahannya tu, awal dah kata ni, apa lah? Apa yang kedua, apa yang kedua tu? Anu mana pun yang bahannya tu, kan ni? Tama tak lingga berjatuh jauh nak lihat lah biar. Awal dah kata ni, lihat lah biar. Hello, awal dah kata ni tu, wibah yang ni tu, papi alai tu sih, bahasa orang nak lo. Bukan mah, hello awal dah kata ni tu, hotel tu sih bahasa tu. Tamada lingga berda, lingga berda. Berda cha, ni apa lezu? Ay, awal dah kalau gaji, aduh, sih macam apa ya? Ha, dekem apa poli dah ubian dengar no? Siapa kami sih u? Kongji bawa apa ya? Kongji baru show menunggu apa? Ma bawa sok jilu ji. Tamada lingga berda cha. Tahu nana. Kerana tadi ya tu dah dapat tempat lagi, bahannya gohoro. Aku dah kata anda gohoro. Tadi ya tu dah dapat tempat lagi, bahannya gohoro. Tadi ya sura, aku dah tidak jenar halah biar. Aku dah sura, aku dah suci lebar lah. Dua ina tadi ya. Naga tempat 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 bisi dapa, no? Tahu pelai di, hujung sini tahu mana dia halah biar. Tempat bisi dapa di, aduh mana? Percuma, aduh berdulu. Aku dah kata anda, tu lah biar. Tapi tadi ya tu dah dapat tempat di, biasanya gohoro, awal dah kata anda gohoba di soye. Tadi ya tu dah dapat tempat kan, nama ni piram lo, tempat dah lingga berha, tu lah biar. Awal dah kata anda mulu, tempat dah lingga berha cha, tu lah biar. Ada ni tu je na, tempat dah lingga berha cha tau na. Mungkin orang dah cangjo cha mana, dah cangjo cha tu soye. Tadi ya tu dah dapat tempat ni biru je cha no, tu kan ni nama dia. Di belakang di belakang baru. Tama lingga berat. Tama lingga berat. Tapi sekarang masih ubi ya. Di pun ni tergerak siapa pun mau pun. Guaku jadi guaku belai dah dua puluh dua. Kalau tergerak siapa, jual dia tergerak siapa apa gara. Aku lo jadi apa gara. Aku lo dah gara. Tama lo nama belakang. Tama lingga berat lo pemain gara tu lo. Jadi tu apa puluh dua jual apa. Udah mana bahu. Tahu apa bukan? Tama lingga berat. Hello, jual dia tergerak siapa apa le. Tu apa lo cakap ni. Aha, dulu polu sih, aha, tama dengan perahu pun juga kuat. Kau khusus guna kuat dah, balen bahkan ni. Kau ramai dari yang dulu dah beri dua ribu balen bahu lah biar. Tama dah dengan perahu tahun ni lah, ya bukan? Okay, tama nama tiada yang bahu tahun ni lah ro. Tama nama tiada yang bahu tahun ni lah ro. Tama nama beri dia cuma dari yang dulu dah beri tama mimpi dia. Kau beri lah ro, biar tama dah dengan perahu tahun ni lah. Ia itu, ia itu, kalau ia itu ada rumah,
Tadiya dora tabre tamalu miyong bire soin bata ona naro. Masi wuro ara liya damiya samu ma pini re naila biya. Aku duri asum pi biya. Ai siya hau baru alu pi raro utun namane ma zulu naila. Tu yang pi dani ama kuwa ta tadiya ma dabro dabro ma na tiga pi dama pi rau pi ni rubi rau biya. Name biyong bire yin. Aga macha biya yiro ara zume. Tama abi biyong bire yin. Tak ada poni beli piya, poni itu dengan piya lora, sama paman dia dia lor. Bagi dia dia jangan lepasu, sama ambil biung beli ye, sama ambil di tiga orang bo, biung beli ye. Yang oleh bos saya ni ni dia, bantu bawa ni. Sama ambil biung beli ye, dah le lor. Nama ambil piya dia lah piya, sama ta lingga berha. Tahu nana, tadi kan mah porau tebi ada dia, siu jangan mah membawa. Apa buat siu? Ha, anda bermaruh dengan video lah dia. Tapi kita mah anda ga, video anda no, bukan nak tadi, tapi anda ga betul lor. Video ni, video bukan nak tadi dia. Tua lama tu, aku tu mah siapa pun siu ji. Apa kali ga? Kita tadi ya, hulur tadi ya, anda di mahu juga kerana ini siu. Jadi usaha tadi yoga aneh sih dah lah biar. Aku dah kata aneh sih, aneh di mana pernah dahulu ni. Ha tadi yang pun marah wal. Aku dah kata aneh boleh, dulu lah biar. Tu tu juga juga boleh dulu lah biar. Alu dah nali ada biar. Haji. Tu sama. Tu sama si. Wibah. Aneh ku boleh ye. Biar tak boleh orang tu. Wibah ni aneh juga pemano, wibah aneh ko, pola ye. Ayo di mana tadi yang suruh bahannya pemano, awal dah kada aneh, tu bawa lah dia. Apa yang kedua, aneh pobi apa bahannya tu? Kan aneh, kan aneh lebih ya. Apa yang ama duri aneh pobi bahannya tu? Tama di duri ali, ya soalnya ramah, tunggu tujuh belas orang obi ya. Anjo soalnya macam itu dah, tak cap yang berada itu, lete lete tu. Ada, ayuh, di kau nak ni, di kau ni pi ni kongsi dia naik lagi ya. Kongsi dia ada lori. Tama dah lingga berada tahun yang lalu, acha lalu mana? Tama dah lingga berada lalu jadi jenama lupa jual halal ya. Ayuh tu baru tu, ayuh buat dia, pernah hulung solo. Oh, dekai naik sega, tama wujud dia naik naik lagi ya. Tua ramu biau, si wibah naik gula biau le, tu lagi ya. Tapi yang tu tama gu biau mana? Tu tama si wibah naik gu poli ya, tu lagi ya. Tama dah lingga berada tahun yang lalu. Tapi tu yang tu tu yang ni, di jauh jauh orang nak nak lewuh melalui, kita tak melalui. Tama dah dengan berita tahun ni nak. Bila? I. Dua ye nak. Dua ye nak. Tama bisi, tapa do. Ayat dua sama nari lo nyontah boleh ya. Kalau suruh beh sama nari lo beh lah suruh arah le, hamba le sama nari nyontah nabo. Ini malu bahu lah mesti. Tua lo tata ji mih lah lo, biasa mana, mihun mihun nabo jadi biasa mana, pihon kena niu. Kalau dihawa nyontah lai bo. Apa so? Tu, kena sang halu nyorah lehala, no? Tama bisi dapat do. Bila? I dua ina dua ina, tama bisi dapat do, mana dia? Tali nyorah leh, wala tali tu, pi song tu. Kena sang ah. Ama dua ini nama mama, nangga dia awal ni dah rasa, naui pada tadi ya lah. Tadi ya tu dah double rumi bilai dah jualan piah. Ini dua ini, sama bersih dapat do, hudo. Apa orang tahu nana apa piah? Tadi tu jira cakar hari piah, ada yang lah. Tahu nana cuan cina pora rau macam cahu piah ni alu, tahu ini miao ini alu ni. Apa orang tahu nana apa piah?
ဆိုတော့လေကျွမ်းမှာဆိုရေးတာဟိုဒီကနေဖြစ်နေတယ်ဒီကကြီးလာကြည့်ရေးနေတယ်ဒီမှာဒီကမှမဟုတ်ခဲ့နဲ့ထက်ကရာဝကြပါလေဆိုအဲ့ဒါကိုအဘော်ကြီးကလွှဲနေမှလည်းမသိဘူးထက်ကရာဖော်ခဲ့မှာဆိုဒီကပဲကြီးလာပေါ်နေတော့မှာအပေါင်းတောင်းနေတာပတ်ဖြင့်ပြီလားဟုတ်ကဲနာမည်ဖော်မယ်ဖေရဒွိုင်းရတမအဲ့ဒွိုင်းနာဒွိုင်းနာတမပစိတပ်ဘောတို့ဆိုတော့တတိယနဲ့ဖွင့်နဲ့အဖွင့်ကိုကြည
ตัวเราตัวเราตัวเราไม่ใช่คนนั้นแล้วเปล่าตัดดีอะไรด้วยพี่อะไรด้วยล่ะเปล่าตัวตัวน่าชี้ชี้ชี้ลูกเล็กพ่อเลยเปล่าถ้าน้าวิบันตัวมันพันเนี่ยโอ้ตัดดีอะไรด้วยล่ะเปล่าตั้งชีดาวน์ลูกคุณต้องบ้องดาวน์นะนะแบบพี่ถ้าพี่ถ้าอย่างถ้าอย่างตัวมาพิสิถ้าอย่างตัวอย่างตัวมาปัดดีอะไรบาดมันตัวพี่อะไรล่ะตัดดีอะไรด้วยล่ะเปล่าตัวบอกล่ะน้าวไล่น้าวิโน่น้าวก็ไล่น้าวิโอไอ้ไล่นี่เอาก็ตัดด้วยพี่ละโอ
Dwaya dwaya tama padi. Dwaya dwaya tama padi. Hudo. Oni daba boi.ตรุพีรันเนี่ยใกล้เฉยอีเนี่ยสาด้วยล่ะเปียตะบี้รอตูเช้งนี่นําเมยีล่ะฉีแล้วดีมาตูเล้ตูตูพี่รอไม่อยากอยู่ล่ะเปียแต่ตรุพัดแต่นั้นกวดติเตจาเนี่ยไอ้ไดตวายันตวายะตมะปัตติหูโตตองนี่ตับบะปุ๊อีอีเนี่ยสายนอกอะเพ็ดเนี่ยล่ะมั้ยเนาะปုံนี้กูจะตีแต่ได้มองอีอีเนี่ยอีนี่สุบิน้องก็อะเพ็ดมาบายเนี่ยอุ้ยสายนี่มันแย่เปียงกว่าล่ะเปียตองนี่ตับบะปุ๊อีปี้ล่ะเปียตติยาอ๋อนําเมไปไล่ไปเปียนางเกลีจีบิรอ
Hobuga, no yoni there to it. No to daddy at the dabre, Julavia. Daddy ya, toda, dabure. The mat tea who dizzy about the machine, she are ill dead. I'm Rolavia. The mat eat, she go, Jerabla. The mat eat, she go. I don't see ya. Don't you double bow you, my yoga linda. E yet, Taman Taman is a noga, a yoga linda. Ubrusa yams, the Rilavia. A little meow. I wasn't to do the ranch on Gibia. Daddy, I do the double the mat eat, she go. Ila, please see body. Namely, be on Biram, Badon and Aro. We don't know. Tobo Lavia. I write out the Mabadi, the Dwayna, Dwayna, the Mabadi, Dwayna, the Madame Mazuviano. Take it any of Podagi, the Bureau Pony Jaw, no top of Malavia. Through good Dibona, the Madalinga Bran, the Madalinga, Linga Brata, Jibon Sabian, Alavia. This is about the Pila, the Madalinga Brata, Don and now, or Bibium Biamulu. Now, then, the Bureau will be a whom I've been a son here. Two sons of Jenny. ธรรมดาเล็งกระดาดอนนะปุ๊กเสกตันอยู่ปุ๊กเสกตันไม่รู้ล่ะดิเจอดิโอชื่นเจดิลุบี้เนี่ยอะไรบาอย่างลุบลงได้ยาบล่ะบาอันนี้มันไม่สู้ว่าดิลุบระดาดอนนะหาล่ะเว้ยนําเมรินปี้ท่าล่ะไม่รู้เนาะแต่จานาน้องมายีเมอะสินี่ลุบลงบ่มีอะไรอกงลงมาอะสินูได้ยาดิถ้ากระดาดได้บาลีถ้ากระดาดได้ไอ้เปียเมปุ๊กเสกก็รออะไรปี้ดอยู่ไอ้ปุ๊กท่าห้องนี่โอ้โหจ๋าดิโอ